ဆလဘီတန်ဆက်ပေးမှာကတော့မြမကလေးလုပ်သားတွေရဲ့ထောက်ဝက်ခံကအနေရှိတဲ့လုပ်ငန်းတွေမှာလုပ်ကိုင်နေရတယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။မြမနိုင်ငံမှာရှိတဲ့ကလေးလုပ်သားစုစုပေါင်းအရေအတွက်ရဲ့ထောက်ဝက်လောက်ဟာဆိုရင်အနေရှိတဲ့လုပ်ငန်းအမျိုးအစားတွေမှာလုပ်ကိုင်နေကြရတာဖြစ်ပါတယ်။ဒီလိုပြောကြားမှုတွေကိုတော့နေပြည်တော်တင်ကဟဟိုတယ်မှာမလ23ရက်နေ့ကကလေးလုပ်သားပပျောက်ရေးအမျိုးသားအဆင့်လုပ်ငန်းစီမံချက်ဆွေးနွေးနိုင်ရင်ညှိနှိုင်းဆွေးနွေးပွဲကိုပြုလုပ်ခဲ့စဉ်ပြောကြားခဲ့တာဖြစ်ပါတယ်။ဒီဆွေးနွေးပွဲကိုတော့အလုတ်သမားအလုတ်ကိုင်းနဲ့လူမျိုးကြီးကြပ်ရေးပြည်ထောင်စုဝန်ကြီးတက်ရောက်ခဲ့တာဖြစ်ပြီးမြန်မာနိုင်ငံမှာဆိုရင်ကလေးလုံသားစုစုပေါင်းတစ်သက်သမားနှစ်တန်းခန့်ရှိရာကနေထဝက်လောက်ကတော့အန်ဒီရရှိတဲ့လုပ်ငန်းကွင်တွေမှာလုတ်ကိုင်းနေကြရတယ်ဆိုပြီးပြောကြားခဲ့တာပါဟုတ်ပါတယ်အခုဒီမှာဆိုလို့ရှိရင်လည်းဒါကလေးတငယ်တွေအန်ဒီရရှိတဲ့လုပ်ငန်းတွေမှာလုတ်ကိုင်းနေရတာတွေအပါအဝင်ကိုပဲဒါကလေးလုံသားတွေပပျောက်စေဖို့အတွက်ကိုစောင့်ရွက်နေရတဲ့ပတ်သက်ပြီးတော့လည်းပြည်အောင်စုဝင်ကြီးနေနဲ့ကပြောကြားထားမှုတွေရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းအလုတ်သမားအလုတ်ကိုင်းနဲ့လူဝင်မှုကြီးကြပ်ရေးဝင်ကြီးဌာနရဲ့ပြည်အောင်စုဝင်ကြီးဖြစ်တဲ့ဦးသိန်းစွေရဲ့ပြောဆိုမှုတွေကိုလည်းတင်ဆက်ပေးလိုက်ပါတယ်ရှင်လေ2000ဆရာလည်းပဲနိုင်ငံတော်ကနေမှာ2013နည်းနဲ့စပြီးလက်မှတ်ပြုထားတယ်2015မှာအစီအစဉ်ကလည်းရေးဆွဲတယ်ရေးပြီးတော့တင်ထားပြီဒါဆိုတော့အဲ့ဒီလုပ်ငန်းမျိုးဆက်လက်ပြီးမှအကောင့်တွေပေါ်ဆောင်ရနေတယ်အဲဒီနဲ့နော်ဆောင်ရတဲ့လုပ်ငန်းတွေအတော်များများရှိပါတယ်မြန်မာနိုင်ငံနေနဲ့အများဆုံးဘယ်ကောင်နဲ့ပေါ်ဆောင်ရနေပါလဲဟုတ်ကဲ့ပါမြန်မာနိုင်ငံမှာဆိုရင်ကလေးလုပ်သားတွေပပျောက်စေဖို့အတွက်ဆိုပြီးတော့ ILO နဲ့ပူအောင်မီဆောင်ရွက်နေပေမဲ့လည်းနိုင်ငံရဲ့စည်းရဲနွမ်းပါမှုတွေကကလေးလုပ်သားပပျောက်ဖို့အတွက်အဓိကအခက်အခဲတစ်ရပ်ဖြစ်နေရဆိုပြီးသိရပါဗျ။ဒါတွေအပြင်ပညာရေးစနစ်ရာသီဥတုနဲ့တဘာဝဘေးဒဏ်တွေအပြင်ရွှေ့ပြောင်းနေထိုင်ရခြင်းစရှိတဲ့အခက်အခဲတွေကြောင့်ပဲကလေးလုပ်သားတွေတိုးပွားလာရတာဖြစ်တယ်လို့သိရပါဗျ။ဟုတ်ပါတယ်အခုလိုမျိုးကလေးလုပ်သားတွေပေါ့နော်ပါပြဖို့အတွက်ကိုဆိုရင်လည်းအလုတ်သမားအလုတ်ကိုင်းနဲ့လူဝင်မှုကြီးကြပ်ရေးဝင်ကြီးဌာနနဲ့အတူပဲဒါတခြားသောဝင်ကြီးဌာနတွေကတော့အဓိကအနေနဲ့ဆိုရင်ဒါပြည်ထောင်ဝင်ကြီးဌာနပေါ့ဒီဌာနတို့ကပူးပေါင်းပြီးတော့ဆောင်ရွက်ကြဖို့လိုအပ်ပါတယ်ဆိုပြီးတော့လည်းအလုတ်ယုံနဲ့အလုတ်သမားစစ်ဆေးရေးဦးစီးဌာနရဲ့ညွှန်ကြားရေးမှူးချုပ်ဖြစ်တဲ့ဦးဝင်းရှိန်ကနေလည်းပြောကြားသွားခဲ့တာပါဆက်လက်ပြီးတော့လည်းဒါဦးဝင်းရှိန်ရဲ့ပြောဆိုမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင်စည်ရင်မွေးတူမှုရွှတ်ချမှာဒီကလေးလူသမားဥစ္စာဒါပတ်တက်မှာကျတော့ဆရာတော်နိုင်ငံအနေထားပေါ့လေလားအားလုံးသိတဲ့အတိုင်းပဲဟဲ့လားဒီကြည်လက်ဒီတာဒီမှာတော့လားထားတော့အချိန်ကပညာပြုလို့ရှိရင်သူကမိဘကူတဲ့လူကိုသူတောင်မြင်မဲ့လို့ယူဆတာပေါ့နောက်ကစာဝတ်နေထားရရှင်းပြောနော်လားဒီလက်ဖေးတိုင်းမှာရှိတဲ့သားတို့ပေါ့နော်နောက်ထမင်းတိုင်းမှာရှိတယ်ဒါလူနေရတာရှိတာပေါ့ဆရာတော်ကဒါဥရနေကြီးဒါဆရာတော်စစ်တက်ပြီးလက်ရှိလို့ဆောက်ပါအဲ့တော့ကျော်ရွေးနေဦးဆိုတဲ့နေရာမှာနော်ဦးနာလာဝင်းကြီးမိကွန်မှာပါပါတယ်လားဆရာတော်လူမောင်းကြီးထားကိုလုပ်လို့မရဘူးမြန်မာနိုင်ငံမှာဆိုရင်ကလေးလုံသားအရေးအတွက်အနေနဲ့တစ်သက်သမအနှစ်တန်းရှိတဲ့အထဲမှာဆိုရင်လက်ဖက်ရည်ဆိုင်တွေမှာလုတ်ကင်နေရတဲ့ကလေးလုံသားအရေးအတွက်ကတော့စုစုပေါင်းသပေါင်းဝန်းကျင်ခန့်အထိရှိရဆိုပြီးသိရပါဗျ။ဒါကတော့ကလေးလုံသားပပျောက်ရေးအတွက်အမျိုးသားအဆင့်လုပ်ငန်းစီမံချက်ရေးဆွဲနိုင်ရင်ညှိနှိုင်းဆွေးနွေးပွဲပြုလုပ်ခဲ့စဉ်မှာမြန်မာနိုင်ငံရဲ့ကလေးလုံသားထောက်ဝက်ခံကအနေရရှိတဲ့လုပ်ငန်းကွင်တွေထဲရောက်ရှိနေတဲ့ဆိုတဲ့အကြောင်းဆွေးနွေးပြောကြားခဲ့တဲ့အကြောင်းတွေပဲဖြစ်ပါတယ်။